Hello ဒီနေ့ sharing လုပ်ချင်တဲ့အရာလေးကတော့အခုလက်ရှိ generative AI Gen AI နဲ့ data security အကြောင်းရယ်ပြီးတော့ခါကျဒီ generative AI က future မှာဘယ်လိုတွေchallenges တွေဖြစ်လာမလဲဘယ်လိုတွေလုပ်လို့ရလဲဆိုတဲ့အကြောင်းအရာတွေကိုshare ပေးမှာဒါကတော့အခုဒီကိုမှတ်ထားတဲ့ notes ထဲကနေပြီးတော့ပေါ့အနည်းငယ်ကို share ထားတာဖြစ်တယ်ဒီချက်ပို့ပြီးတော့ details ကြသိချင်ရင်please reach out to me ပထမဆုံးချက်အနေနဲ့ဒီ landscape of generative AI ပေါ့အဲ့မှာဆိုရင်ဒီအခု gen AI နေရဆိုရင်အခုကိုတွေကဒီ experimentations အနေနဲ့ script တွေပေးမယ်ပြီးတော့ခါကျတော့ prompts တွေပေးမယ်အဲ့ဒါတွေပေါ်မှာမူတည်ပြီးတော့ကိုသိချင်တဲ့အရာတွေကိုလိုချင်တဲ့အရာတွေကိုသိလာရတာပေါ့အနာဂတ် future မှာねအခုဒီမမွေးအခုလက်ရှိရောက်နေတဲ့အချိန်ကာလမှာဒီ experimentation တွေကနေပြီးတော့ architects တွေအဖြစ်ကိုဒီ AI တွေကနေပြီးတော့create လုပ်လို့ရတယ်ဆိုတဲ့အကြောင်းအရာလေးတွေနည်းနည်းလေးတွေ share ပေးမှာပေါ့နော်အဲ့တော့ဒီ generative AI ကအခုလောလော experimentation ကနေပြီးတော့အခုကိုတွေက architect ချာအနေနဲ့ပြောင်းလို့ရတယ်ပြောင်းလာမလဲဆိုတဲ့အကြောင်းအရာတွေပေါ့အခုလက်ရှိမှာပေါ့နော် AI tools တွေအနေနဲ့ဆိုရင်ဒီ trend ဖြစ်နေတဲ့ AI leading ဖြစ်နေတဲ့ AI tools တွေပေါ့နော်အဲ့ဒါတွေကဆိုရင်ဒီ Gamma တို့ Napkin AI တို့ Eleven Labs တို့ Cloud AI တို့ Casa AI တို့သူတို့ရဲ့ details တွေကိုတော့နောက် video တွေ share လုပ်တဲ့အခါကျရင်ထည့်ပေးမယ်ဒါကလည်းတလောမှာအခုဒီ tools တွေကတော့အများကြီးရှိတာပေါ့နော်အခုဒီကိုတွေလက်တလောဒီ developers တွေအနေနဲ့ရောပြီးတော့ခါကြတော့ဒီ researchers တွေအနေနဲ့ရောလက်တလောမှာသုံးလို့အဆင်ပြေနေတဲ့ဒီပွားတွေပေါ့ AI tools တွေပေါ့အဲ့တော့သိတဲ့အတိုင်းပဲဘလို့ပဲ AI နေသုံးဖို့ဖြစ်လာပါစေဒီလူသားတွေကနေပြီးတော့ဒီ creative ဖြစ်ဖို့အတွက်လိုအပ်တယ်ပေါ့ creative idea တွေပြီးတော့ခါကြတော့ကောင်းမွန်တဲ့ innovative idea တွေကိုလည်းလုပ်ဖို့လိုတယ်အဲ့ဒါတွေကပဲ AI ကမှမလာဘူးလူတွေကနေပဲလာတော့အဲ့တော့ခါကြတော့ဒီအခုရေးထားသလိုပဲ innovation came from human ဆိုတဲ့အတိုင်းပဲလူသားတွေကဘလို့ပဲ AI နေပေါ်ပေါက်လာပါစေပေါ့ဒီ innovative idea တွေကိုလူသားတွေစီကပဲလာမှဖြစ်တဲ့အတွက်ဟိုအကျိုးရှိ AI ကိုလုပ်ပြီးဖို့လိုအပ်တယ်ပေါ့အဲ့တော့သူ့မှာဆိုရင် AI 9မှာကွာ2 style မှာသူက efficiency တွေသူဟာနဲ့သူရှိတယ်အခုဒါဆိုရင်အလွယ်တကူပြောမယ်ဆိုရင်ကွာယနေ့ခေတ်ကုတ်တွေရေးတော့မယ်ဆိုရင် AI ကိုမေးလို့ရတယ်ကွာဘယ်လောက်ဒီ AI ကသူ့ရဲ့စွမ်းဆောင်ရည်တွေဘယ်လောက်ဒီရှိလဲဆိုရင်ဒီသူ9မိနစ်အတွင်းကိုဒီသူကိုပေးလိုက်တဲ့ကိုမေးလိုက်တဲ့ဟာနဲ့ပတ်သက်ပြီးတော့ကုတ်တွေ lines တွေအများကြီးသူကဘာလုပ်ပေးနိုင်လဲဆိုတော့ထုတ်ပေးနိုင်တယ်ဟိုဒီမှာအရေးကြီးတာတစ်ခုပြောပြမယ်ဒီမှာဆို adaptation AI ကိုက adaptive thinking ဖြစ်အောင်လုပ်လို့ရတယ်ဘယ်လိုလဲဆိုတော့ခါကြတော့ဒီဟာကတော့ AI ကိုအမြဲတမ်း used to ဖြစ်နေတဲ့သူတွေကတော့သိတယ်ကွာသိလားသိတယ်အဲ့တော့ခါကြတော့ပြောချင်တာကအလုပ်တစ်ခုလုပ်တော့မယ်ဆိုရင်အလုပ်နဲ့ပတ်သက်ပြီး AI tools တစ်ခုကိုဒါအဲ့ဒါဆိုရင်အဲ့ဒီကိုသုံးနေတဲ့ AI ကကိုဘယ်သူလဲကိုဘာလုပ်ချင်ညာလဲကိုဘာမေးနေရလဲဆိုတာသူ adaptive thinking အနေနဲ့တွေးသွားပြီးတော့performance အနေနဲ့လည်းကောင်းလာမယ်ရလက်တွေအနေနဲ့လည်းပို့ပြီးတော့ကောင်းလာမယ်အဲ့တော့အထူးသတိပြုရမှာဆိုတာဓာတ်သိထားရမှာက AI သုံးတော့မယ်ဆိုရင်သုံးချတတ်ဖို့လိုတယ် AI tools တစ်ခုကိုကိုယ့်ရဲ့ job တစ်ခုအတွက်ပဲသုံးသိကြပါ results တွေကောင်းကောင်းရမယ် performance တွေကောင်းကောင်းရမယ်ပေါ့နော်အဲ့တော့ဘယ်လိုနေရာမျိုးပါပဲဖြစ်ဖြစ်ပေါ့ coding ဘိုင်းမှာရော theory ဘိုင်းမှာရော algorithm ဘိုင်းမှာရောသုံးဖို့အတွက်လိုအပ်တယ်အခု data security ဘိုင်းနဲ့ ethic အပိုင်းမှာဆိုရင်ဘယ်လိုမျိုး challenges တွေရှိနေလဲပေါ့အဲ့တော့ပထမအောင်ဆို data privacy မှာဆိုရင်အခုတကယ်လို့ကိုတွေကဒီဟာတွေကွာဒီအခု social media တွေဖြစ်တယ်ဒီ Instagram တွေ Facebook တွေမှာပုံနေတင်တယ်ဒါတွေကဘာလဲဆိုတော့ခါကျ तू ကကိုတွေကိုအဲ့လိုမျိုးကိုယ့်ရဲ့ data တွေကို leak မဖြစ်ဘူးဆိုပြီးတော့ဆိုတာတော့ရှိတယ်ဒါပေမဲ့တကယ်လို့များ risk တွေရှိလာရင်အဲ့လို risk တွေကိုဘယ်လို identify လုပ်မလဲဒီလိုမျိုး data privacy တွေပေါ့ဒီ LinkedIn တို့ဘာတို့ညာတို့မှာ document တွေ upload လုပ်လိုက်မယ်အဲ့ဒါဆိုရင်ဒီလိုမျိုးdocument တွေနဲ့ပတ်သက်ပြီးတော့တင်လိုက်တဲ့အခါမှာဘယ်လို risk တွေရှိလာခဲ့ရင်ကိုဒီဘယ်လို identify လုပ်ရမလဲဆိုတဲ့ဒီလိုမျိုးchallenges တွေအတွက်ဒီ security challenges တွေအတွက်လည်းဒီအခုလက်ရှိမှာရောအနာဂတ်မှာရောထည့်တွေးရမယ်ပေါ့နော်တွေးကိုလည်းတွေးနေရမယ်အများနဲ့တရားတွေကမဖြစ်မနေလုပ်နေရမယ်ဆိုင်နောက်တစ်ခုကကျတော့ fake တွေကိုဘယ်လို identify လုပ်မလဲအခုလူတွေကကွာfake newsman တော့သိတယ်ဒါပေမဲ့အဲ့ fake newsman ကိုဘယ်လို identify လုပ်မလဲပေါ့အခုလက်ရှိအလွယ်သုံးနည်းနဲ့ပြောမယ်ဆိုရင်ကွာ AI နေကဆို delusion ဟိုပြောချင်တာကွာဒီ
hallucination ဆိုတဲ့အဓိပ္ပာယ် delusion လို့တော့ကွာမဟုတ်မရှိတဲ့ဟာကိုရှိတယ်ဆိုပြီးတော့ပြောတာမျိုးတွေရှိတယ်ကွာresearchers တွေအနေနဲ့ပြောမယ်ဆိုရင်ကွာ research နဲ့ပတ်သက်ပြီးမေးလိုက်တယ်တော့ reference တွေချပြီး reference ချပြီးတဲ့အခါမှာမရှိလုံးဝဘယ်သူမှလည်းရှိမထားတဲ့ author တွေဘယ်တော့မှလည်းလုပ်မထား publish လုပ်မထားတဲ့ data တွေကိုဒီမှာပါဆိုပြီးတော့ချပေးတာမျိုးတွေပေါ့ဒါမျိုးတွေနောက်တစ်ခုကကျတော့ဒီinformation အမှားတွေချပြလိုက်မယ်ဆိုဒီဖြစ်နေတဲ့ problem တွေကိုဘယ်လို identify လုပ်မလဲဆိုတဲ့ဟာတွေကိုလူတွေကဘာလုပ်ရမလဲဆိုတော့ပြုတ်လုပ်ပေးရမှာပေါ့အဲ့ဒါမှလည်းဒီအခုလက်လူတွေလုံးဝမဲ့ challenges တွေပေါ့နော်ပြီးတော့ခါကြတော့ဒီအခုက company guard race တွေအနေနဲ့ဆိုရင်အခု Google တို့ဒီ Google တို့နောက်အခု OpenAI ထားပါတော့ ChatGPT တို့Google ရဲ့Gemini တို့ဘာလို့ညာလို့ဆိုရင်ကိုတခုခုမေးမယ်ကွာ security ဘိုင်းနဲ့ပတ်သက်ပြီးတော့ဟာမျိုးတွေမေးကြည့်မယ်ပြီးတော့ခါကြတော့ဒီတခုခု virus တခုကိုဘယ်လိုဖန်တီးမလဲဘာမျိုးညာမျိုးတွေမေးကြည့်မယ်အဲ့ဒါမျိုးတွေဆိုရင်ဒီဘယ်လိုမျိုးတွေ response လုပ်မလဲပေါ့သူ refuse လုပ်တဲ့ response တွေလာဖို့ကတော့များတယ်ပေါ့ဥပမာဆိုရင်တကယ်sensitive ဖြစ်တဲ့ data တွေကိုမေးမယ်ပြီးတော့ခါကြတော့ဒီ security ဘိုင်းနဲ့ပတ်သက်ပြီးဟာတွေကိုမေးမယ်ဆိုရင်ဒါဘယ်လိုမျိုးတွေ response လာမလဲဆိုတော့အများဆုံးအဖြစ်ကတော့ refuse လုပ်တာမျိုးတွေ rescue လုပ်ကြတယ်ပေါ့နော်အဲ့တော့ဒါကတော့ company တွေအနေနဲ့ဒီ data security ဘိုင်းမှာ challenge ဖြစ်နေတဲ့ဟာမျိုးတွေပေါ့အခုက future architectures အနေနဲ့ဆိုရင်တဲ့ဘာတွေကဒီအနာဂတ်မှာဘာတွေကပို့ပြီးတော့ demand ဖြစ်လာမလဲ popular ဖြစ်လာမလဲဆို multi agent system လက်ရှိမှာလည်း multi agent system က popular ဖြစ်တယ် demand ဖြစ်တယ်ဒါပေမဲ့ now future မှာလည်း architectures တွေအနေနဲ့ဒီ multi agent system multi agent developers တွေကို company တွေအများစုကဘာလုပ်နေလဲဆိုတော့သူတို့ဟိုပေါ့အလုပ်ခံဖို့အတွက်ကိုအများသောအားဖြင့် increasingly ဖြစ်နေတယ်လက်ရှိမှာရောနောက်အနာဂတ်မှာရောဖြစ်လာမယ့်ဟာ multi agent system နဲ့ပတ်သက်ပြီးတော့အဲ့တော့အဲ့ဒါဘာလဲဆိုတော့သူကကွာသူရဲ့ဒီ goal ပေါ့ဒီမှာပြောထားတယ်လို့ goal ကသူကဒီ collaborate လုပ်မှာအခု researcher အပိုင်းအနေနဲ့ပြောမယ်ဆို research paper တစ်ခုကို publish လုပ်မယ် research paper တစ်ခု paper ဆိုတာတဲ့ research work တစ်ခုကိုလုပ်မယ်ဆိုအဲ့ research နဲ့ပတ်သက်ပြီးတော့ဒီ research အလုပ်ကို research ဆိုတဲ့ခေါင်းစဉ်အောက်မှာရှိတဲ့ပေါ့methodology ဘိုင်းကိုရှာမယ် agent ကတခုအဲ့ methodology ဘိုင်းကိုရှာပြီးသွားပြီဆိုရင်အဲ့ဒါနဲ့ပတ်သက်ပြီးတော့ဗာလဲ architect ကိုရှာမယ် agent ကတခုပြီးတော့နောက်တစ်ခုကကြတော့ဒီ computation ဘိုင်းကိုဆိုလဲ computation ဘိုင်းနဲ့ပတ်သက်ပြီးတော့ရှာပြီးတော့အဲ့ဒီဟာတွေအကုန်လုံး collaborate လုပ်ပြီးတော့ခါကြတော့agents တွေအကုန်လုံး collaborate လုပ်ပြီးတော့ဒီအောင်မြင်ပြီးတော့အဆင်ပြေစေတဲ့ research work တစ်ခုပေါ့ဒါကတော့ research အနေနဲ့နှိုင်းယှဉ်ပြီးပြောပြတာအဲ့တော့ဒီနေ့လက်ရှိမှာရောနောက်နာကမှာဖြစ်လာမှာဒီမှာဒီ agents နဲ့ပတ်သက်ပြီးတော့ developers တွေရောပြီးတော့နောက်ထပ်researchers တွေရောအများကြီးသူကဘာဖြစ်လာမှာလဲဆိုပို့ပြီးတော့ popular ဖြစ်လာမယ်လက်ရှိမှာလည်းဒီ agents developers တွေကလုံးဝကို increase ဖြစ်လာတယ်ပေါ့ဒီ companies တွေက hire လုပ်တဲ့အခါမှာအဲ့တော့တခုသိထားမှာကွာဒီလက်ရှိမှာတော့အနာဂတ်မှာရောဒီအခုဒီ single purpose တခုအတွက်ကိုဒီထက်ပိုပြီးတော့သုံးပြလာမှာမဟုတ်ဘူးမာဒီ agents အနေနဲ့ပဲသူတို့ကသွားကြမှာအဲ့ဒါမှလည်းပို့ပြီးတော့လောက်ရကြရတဲ့အဆင်ပြေလာမှာပေါ့နော်အားလုံးကိုကျေးဇူးပါဒါကကိုလမ်းလုပ်ထားတဲ့experience တွေကနေအနည်းငယ်ကိုပဲထုတ်တာ details ကြသိချင်ရင်တော့လာပြီးတော့မေးလို့ရတယ်နော်bye bye